1989ခုနှစ်မြန်မာနိုင်ငံတရားအစီရင်ဆုံးစာမျက်နှာ1တဥကံအေနှင့်ဒေါ်လုံးခင်နှင့်တဥတောင်းဖေနှင့်ဒေါ်ခင်မြအီစင်ဆုံးအော်ဒီယိုဘုတ်ကိုထက်တန်းရှင်နေဦးအောင်ခိုင်ဦးထက်တန်းရှင်နေတော်ပြပြဖြူနှင့်တရားလွတ်တော်ရှင်နေဦးထိုင်နေဦးရမီတာစုမှစီစဉ်ဆောင်ရွက်ပြီးဒေါ်သိသိဝင်းမှဖတ်ကြားခြင်းဖြစ်ပါသည်ကျမပထမအယူခံမှုဥက္ကဋ္ဌအဖြစ်ဗိုလ်မှူးကြီးလာမှာအဖွဲ့ဝင်များအဖြစ်ဦးဆိုးလိုင်းနှင့်ဦးတန့်စင်တို့ပါဝင်သောဗဟုတရားစင်၏အဖွဲ့ရှိတွင်တဥကံအေနှင့်ဒေါ်လုံးခင်နှင့်တဦးတောင်းဖေနှင့်ဒေါ်ခင်မြကျမမှု၌စေတိုင်းတရားရုံးဤဒီဂရီနာရှင်းနေခအတွက်ချက်မှုမာရင်ချင်းတရားမကျင့်ထုံးဥပဒေပုံမှာ151အရာတရားမျှတမှုရှိစေရန်အတွက်ဘိုတရားရုံးကမှားယွင်းမှုကိုပြုပြင်ပေးခြင်းဆုံးဖြတ်ချက်ဤရုံးမှာဒီဂရီဆွဲသည့်အခါတိုင်းတရားရုံးဤဒီဂရီမှာစေများကိုပင်အတီးပြုရေးဆွဲခဲ့သည့်တိုင်းတရားရုံးဤဒီဂရီ၌ရှင်းနေခအတွက်ချက်ရာတွင်ငွေရလိုမှုတက်ဒီဂရီသဘောမှားယွင်းစွာတွတ်ထားသဖြင့်ပြင်ဆင်ပေးရန်အယူခံချက်လို့ဥက္ကံအင်းနဲ့ဒေါ်လုံးခင်တို့ကတရားမကျင့်ထုံးဥပဒေပုံမှာ152အရာရှောက်ထားခြင်းဖြစ်သည်အယူခံတယ်လို့များသည့်အယူခံမှုဆောင်ရွက်စဉ်ကဤမှားယွင်းမှုကိုဖော်ပြခြင်းမပြုခဲ့သဖြင့်ယင်းတို့သည်ထိုမှားယွင်းမှုနှင့်ဆက်လျင်းသည့်အရေးဆိုမှုကိုစွန့်လွတ်ပြီးဖြစ်သည်ဟုမျိုးစားထိုက်ပြီးတိုင်းတရားရုံးဒီဂရီမှမှားယွင်းမှုကိုအယူခံတယ်လို့များသည့်ထိုစဉ်ကလုံးဝမသိသည့်အတွက်ယင်းတို့တွင်စွန့်လွတ်ရန်ကိစ္စတစ်စုံတစ်ရာပေါ်ပေါက်ခြင်းမရှိခဲ့ချေလက်ရှိဖြစ်ပေါ်နေသည့်အခြေအနေမျိုးတွင်တရားမျှတမှုရှိစေရန်အတွက်ဤရုံးမှတရားမကျင့်ချောင်းဥပဒေပုံမှ151ကိုကျင့်သုံးလျက်မှားယွင်းမှုကိုပြုပြင်ပေးလိုက်သည်အယူခံကျက်လို့အတွက်ဗဟုတရားရုံးရှင်နေဦးညွတ်မြိုင်အယူခံကျက်ပြိုင်အတွက်ဗဟုတရားရုံးရှင်နေဥပငွေအယူခံကျက်ပြိုင်ဦးတောင်းဖေနဲ့ဒေါက်ခင်များတို့ကအယူခံကျက်လို့ဥကံအေးနဲ့ဒေါ်လုံးခင်တို့အပေါ်အခင်းဖြစ်အိမ်မှာဖယ်ရှားပေးရန်မန္တလေးတိုင်းတရားရုံးနှင့်တရားဆွဲဆိုရာအနိုင်ဒီဂရီရရှိခဲ့သည့်ဖြစ်ဥကံအေးနဲ့ဒေါ်လုံးခင်တို့ကဤရုံးတို့အယူခံမှုတင်တော်လဲထို့အယူခံမှုကို1989နေ့တွင်ပါလက်လိုက်သည်အယူခံမှုကိုပါလတ်ပြီးဤယုံမဒီဂရီဆွဲသည့်အခါတိုင်းတရားရုံးဤဒီဂရီမှစေများကိုပင်အတီးပြုရေးဆွဲခဲ့သည့်တိုင်းတရားရုံးဤဒီဂရီ၌ရှင်းနေခါကိုတွက်ချက်ရာတွင်ငွေရလိုမှုတသက်ဒီဂရီသဘောမှားယွင်းစွာတွက်ထားသည့်ဖြင့်ပြင်ဆင်ပေးရန်ယူခံတက်လို့ဥကံအင်းနှင့်ဒေါ်လုံးခင်တို့ကတရားမကျင့်ထုံးဥပဒေပုံမှန်152အရာရှောက်ထားခြင်းဖြစ်သည်တိုင်းရယုံဤဒီဂရီကိုပြန်လည်လေ့လာသောအခါအိမ်မဖယ်ရှားပေးစီလိုမှုဆွဲဆိုထားတော်လဲယူခံကျေပြန်ဤရှင်းနေခါကိုငွေရလိုမှုတွင်စိတ်တွက်သည့်နှုံအတိုင်းအမှုဤတန်ဖိုးငွေချက်2000ပေါ်တွင်တွက်ခဲ့ကြောင်းတွေ့ရသည်အစိုးရ၌အမှုဤတန်ဖိုးကိုသတ်မှတ်ခြင်းမှာတရားရုံးစီရင်ပိုင်ခွင့်ပေါ်လွင်ရန်အကြောဖြစ်သည်အကယ်၍ထိုအမှုဤတန်ဖိုးငွေကိုရလိုမှုဆွဲဆိုခြင်းဖြစ်လျင်ရှင်းနေခါကိုရလိုသည့်ငွေအပေါ်မိ၍တွေ့ရပေသည်လက်ရှိကိစ္စတွင်ယူခံကျေပြန်တို့ကငွေရလိုကြောင်းဆွဲဆိုခြင်းမပြုချေယင်းတို့အိမ်မှအယူခံကျေလိုများဖယ်ရှားပေးစီရန်ဆွဲဆိုခြင်းသာဖြစ်သည်ဤကဲ့သို့ဆွဲဆိုသောအမှုမျိုးတွင်ရှင်းနေခတွေ့ရန်အမှုဤတန်ဖိုးရှာဖွေရန်အခက်အခဲရှိပေသည်ထို့အချိန်ခါမျိုးတွင်ရှင်းနေခကိုတရားရုံးချုပ်ရှင်းနေများကောင်းစီဥပဒေပေါ်မှ16အရာပြဋ္ဌာန်းသည့်ဤဥပဒေနှင့်အရာသတ်မှတ်ပေးရန်ဖြစ်ပေသည်တိုင်းတရားရုံးဤမှယွင်းမှုသည်တရားမကျင့်ကြောင်းဥပဒေပေါ်မှ152အရာပြဋ္ဌာန်းထားသည့်မှယွင်းမှုမျိုးမဟုတ်သဖြင့်ထို့ပုံမှန်အရာဤယုံမှပြုပြင်ပေးနိုင်စွာမရှိချေတို့ရရင်တရားမကျင့်ကြောင်းဥပဒေပုံမှာ151ကိုဤယုံမှကျင့်သုံးသင့်မသင့်လေ့လာရန်လိုအပ်ပေသည်။အယူခံကျလိုများသည့်အယူခံမှုကိုမူလတင်စဉ်ကယခုတွေ့ရှိသည့်တိုင်းတရားရုံးဤမှားယွင်းချက်ကိုတွေးဟန်မတူချေထို့ကြောင့်ယူခံအကြောင်းပြချက်တွင်သော၎င်းလျှော်လဲချက်ပေးရတွင်သော၎င်းထို့အကြောင်းကိုတင်မြချင်းမရှိသည့်ဖြင့်တိုင်းတရားရုံးမှမှားယွင်းစွာသတ်မှတ်ထားသောရှင်းနေခါကိုပင်ဤယုံမှဆက်လက်၍သတ်မှတ်ခဲ့ခြင်းဖြစ်ပေသည်အယူခံတယ်လို့များသည့်အယူခံမှုဆောင်ရွက်စဉ်ကဤမှားယွင်းမှုကိုဖော်ပြခြင်းမပြုခဲ့သည့်ဖြင့်ယင်းတို့သည်မှားယွင်းမှုနှင့်ဆက်လျင်းသည့်အရေးဆိုမှုကိုစွန့်လွတ်ပြီးဖြစ်သည်ဟုမျိုးစားထိုက်ပေတိုင်းရယုံဤဒီဂရီမှာမှားယွင်းမှုကိုအယူခံတယ်လို့များထိုစဉ်ကလုံးဝမသိသည့်အတွက်ယင်းတို့တွင်စွန့်လွန်ရန်ကိစ္စတစုံတရာပေါ်ပေါက်ခြင်းမရှိခဲ့ချေလက်ရှိဖြစ်ပေါ်နေသည့်အခြေအနေမျိုးတွင်တရားမျှတမှုရှိစေရန်အတွက်ဤယုံမှတရားမကျင့်ထောင်ဥပဒေပုံမှ151ကိုကျင့်သုံးရန်မှားယွင်းမှုကိုပြုပြင်ပေးလိုက်သည်
ထို့ကြောင့်တိုင်းတရုံဤယူခံတဲ့ပြိုင်များရှိနေခါတမတ်ချက်သည်မှားရသဖြင့်ပယ်ဖျက်လိုက်ပြီးထိုရှိနေခါကိုငွေကျပ်130ကျပ်တမတ်လိုက်သည်ဤယုံ1989နေဆွဲပါဒီဂရီကိုဤမိန်နှင့်အညီပြုပြင်ရင်းဆွဲရန်ဖြစ်သည်ဤလျှောက်လာအတွက်မိမိစိတ်မိမိကြခံကြရန်ဖြစ်သည်